you gotta be there for me too. Mary, I'll be a break at the Mianna by Mary G. I'm a beer, Louis, so Maria. Call them a tail, Alumio. G, let me Gito. You know, so Alumio. Tis a pouch, you know, to lap your Japanese. I'm a bambi, that's a damn. I could have a long night, no, your name, Yalon. I'll give me side one, give me side double. I dig, Maria. A cool Alumio, Ponsane, a cool Dalona, along Yai, Yai, Mamma, Data, damn, Era, Jaro. Oh, go out with the chinchai looking like there. I'll lap your jay. ตอบดีอ่ะดิเวลลงไลน์มั้ยสู้ว่าอะไรเหมือนสนใจไล่ตาวะเนาะเอออะไรอายุแล้วน้ำไม่คันจริงบาลุเปียวนี่มาแล้วกูกูอ่ะกูทะชิ้นสู้อ่ะบาลุอะเราเปียวนี่จ๋าแล้วสู้น้ำไม่เลยวะเนาะกูหยอดตัวไอ้ฉิ่นนี่กูไม่ติไล่อ่ะไอ้วงๆสู้แล่นอ๋อแล่นว่ะรู้อ่ะเฮ้เราจะเปียวจ๋าล่ะตอบดีๆทับอยู่พี่สู้วะอ่ะดิเวลลงไลน์ตาวะอธิกาเมอร์ดิเวลลงไลน์มาเมอร์อินสตาแกรมแม้ตรงไหนไอ้เฉยมาเมอร์อ่ะเปรดแต่จ
ြင်းကျက်လာပါတယ်အဲလုံနိုင်ပြီလို့ထင်တယ်ဟုတ်ဝေဖန်မှုတွေကတော့အတန်ပိုင်းမှာဝေဖန်တာတော့မပြောတတ်ဘူးလေနော်အတန်ပိုင်းမှာじゃဒါကမယ်ရီအတန်ဖြစ်နေမယ်ရီဒီအတန်မဆိုတော့အတန်မှာရဲမိုးရဲ့အတန်ဆိုတာအဲ့ဒါကြီးကိုမယ်ရီပြောင်းလို့မမရအာဆိုတော့တခြားအပိုင်းဒီပရိသတ်တွေနဲ့အပိုင်းဒီဟိုဘယ်လိုပြောဘယ်လိုနေဘယ်လိုထိုင်ဘယ်လိုစကားပြောဘယ်လိုဝက်ဘယ်လိုမဝက်နဲ့အဲ့ဒါကြတော့မယ်ရီလက်ခံမှာမယ်ရီပြင်ရမယ်အပိုင်းတွေတော့ရှိရဟုတ်အဓိကမယ်ရီကဒီအဲမယ်ရီလုတ်တဲ့အရာမှာပေါ့မယ်ရီအောင်မြင်စင်တယ်ဒါအမှုပြန်လုတ်တစ်ခုရမဟုတ်ပါဘူးမယ်ရီတခြားအလုပ်လုပ်ရင်လည်းမယ်ရီအောင်မြင်စင်တယ်ဆိုတော့မယ်ရီဒီမြန်မာပြည်မှာမရီဒီဂျပန်မှာနေခဲ့တဲ့တခြားမရီပညာသင်ခဲ့အရာကိုအကျိုးရှိမရီအသုံးချခြင်းနဲ့ဒီမြန်မာနဲ့ဂျပန်နဲ့အကျိုးရှိအလုပ်တစ်ခုမရီလုပ်ခြင်းနဲ့ပေါ့နော်ဆိုတော့မရီအဲ့ဒါဒီအမှုပညာကိုဟိုအသုံးပြုပြီးတော့၎င်းတို့မို့တခြားနှစ်ပဲအလုပ်တစ်ခုဖြစ်တော့၎င်းမရီလုပ်ခြင်းနဲ့ဆိုတော့အဲ့လိုအဆီဇင်လေးတော့ရှိပါဟုတ်အချစ်ကိုမေ့ထားအခုအာလောဆယ်ကတော့အချစ်ကြောင့်ခေါင်းမစားခြင်းအာမပြောတတ်ဘူးတလားမပြောတတ်ဘူးအချို့ကြီးသားလည်းဘယ်နှယောက်မှမထားသေးဘူးလေဟောအာမပြောတတ်တယောက်စီတယောက်နဲ့နဲ့ချီတွေ့ရအဲ့လိုမျိုးအဲ့လိုမရတနစ်တို့ဘာလို့မတွေ့တတ်အဲ့လိုကြီးသားဆိုတနစ်နဲ့တွေ့သုံးလနဲ့ပြက်သားအဲ့ဒါဆိုတော့အရန်အောင်ကြီးသားလို့ခေါ်လာရတာပေါ့နော်အဲ့လိုမျိုးမရအဲ့လိုစင်တွေ့ပြီဆိုရင်အနည်းဆုံး3နှစ်အဲ့လိုမျိုးတွေ့ဟုတ်